တငယ်ချင်းနဲ့နစ်ဆိုဒီမှာလေတမိုင်မိုင်တစ်ချွတ်ချွေးနဲ့ဒီဘဲနဲ့ပြတာလေးမြန်ဘာဖြစ်တာမို့လို့လဲ ဟဲ့အဲ့ဒါငါပဲမဟုတ်ခွေးတောင်းကပြော ဟဲ့နစ်ဆိုဒီမှာလေဒါမဲ့လေလေအခုမပြက်လေနောက်ပြက်မှာပဲအခုပြက်ထားတာကောင်းတာပေါ့ပြီးတော့လေနင်ဘဲကတစ်ချိန်မို့တစ်ချိန်ဖောက်ပြက်နေရပဲအခုပြက်ထားတော့လေကောင်းတာပေါ့ဒါနဲ့တခြားဘဲတွေးရင်လည်းပြက်နေရောပါပဲအဲ့တော့လဲမထားပဲနဲ့ကြောက်တယ်ပြိုကြီးလောက်ပါလားတငယ်ချင်း ဒီလားရှင်ဖို့တော့မယ် ဟောအဲ့ဒါလည်းကောင်းတာပဲငါးနေကိုအားပေးတာပါတကယ် ဒီမှာလည်းမလေး အဲ့တော်ပြီငါကြတော့ဘဲထားအောင်လေတကယ်ချင်းညကတော့ဘဲထတာညပြက်ပါပဲလေနှစ်ပုံစံအစင်မပြီလားငါသွားပြီနော်တကယ်ချင်းသူများဘဲနေပြက်တာဒီကသမင်းအောင်စားလိုက်သေးရဲ့နော်သူကဘဲနေပြက်တာလေငါဘဲနေမပြက်တော့ငါစားလိုက်တော့နိုင်နေနင်တို့တကယ်ချင်းပြလားဟောရနော်နင်ကိုမကောင်းတဲ့တကယ်ချင်းဆိုတော့နင်ကိုခေါ်တာသိလားသူများပဲနေပြတာသူသမင်းစားနိုင်သေးရဲ့ပါမစားရနဲ့ငါတင်ပါပေါ့စစ်စစ်ရေးနေမှာမဟုတ်တာငါချစ်အတွက်